ฮัลโหลอารมณ์ไม่เป็นไรป่ะจันโอ้ารอ TLK เชฟเว็บเชฟไปทีนี้วิดีโอเลยอ่ะรอจันโอ้เย่ 17K subscriber ปีกว่าทิ้งมาในเลือดเดสเปเชียลวิดีโอเลยเว็บเชฟไปที่อุปถัมภ์สว่าจันโอ้โฮ0 subscriber อันนี้ 17K subscriber ยอดเด็ดที่อาเปียร์ได้ตั้งเงินที่ยาวเช่นสี่ล้านโอ้ทีนี้อันนี้เจสุทูเวดินชีไปจันโอ้เลยสั่งเลยอาเปียร์จ้าป่ะ 100K ที่ดูดูชีได้ไรจ้าอ๋อโอเคจันโอ้เช่นนี้ป่ะตรงว่าคุณมีนาดีโพสต์คูติงเก็บบ่เนาะ 17K subscriber ปีกบาวิดีโอล้อมเลยสูบีโอบ่ไอโพสต์มาอาสาดาวสาวิดအဆုံးရရှိရတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဒီနေ့ဗီဒီယိုလေးမှာအစားစားပြမှာပဲဖြစ်ပါတယ်ကျွန်တော်ရဲ့အရင်ဗီဒီယိုနဲ့မတူဘဲနဲ့ဒီနေ့ဗီဒီယိုမှာပုံမိုအရသာရှိတဲ့အစားအစာတွေကိုစားပြသွားမှာပဲဖြစ်ပါတယ်တကယ်ချင်းတော့တရရိုးပြင်လာပါ Let's go Okay ပထမအဆုံးအနေနဲ့ကျွန်တော်ဟုတ်တယ်သွားဝင်နေကိခုတ်လာပါတယ်ကျွန်တော်အရင်ကိနဲ့လိုက်လားဒီကိနဲ့လိုက်လားဆိုတာကိုချက်လောက်ပြောပြပေးကြပါဦးကျွန်တော် line နဲ့ထိုးလာပါတယ်တော်တော်ကြိုက်ပါလေဒီကေကိုတက်တက်ရဲလေးရှိသွားပါဘောเนาะโอเคပြောနေရကြာရဲကျွန်တော်ဘာတွေဝယ်လာလဲဆိုတာချက်လောက်ပြပါမယ်ချက်လောက်ကြည့်ပေးကြပါအီးယာအေးကြီးอ่ะတော်တော်လေးပါတယ်ဒါကတော့ကျွန်တော်ဝယ်လာတဲ့မှုတ်တွေဘောเนาะတော်တော်တော့များပါတယ်အမ်ဒါနဲ့ဒီဝယ်လာတဲ့ထုတ်တွေကကျွန်တော်ပတ်စံနဲ့ကျွန်တော်ဝယ်တာပါစပွန်ဆာပေးရတာမဟုတ်ပါဘူးအမ်တကယ်လို့အစားစာကုမ္ပဏီကစပွန်ဆာပေးခြင်းလည်းရပါတယ်သာလားပါโอเคအဲ့ဒါဆိုရင်အိတ်သေးဘာကြီးပါလဲဆိုတာတစ်ချက်လောက်ပြပါမယ်အမ်ဒါကတော့ cheese spicy ခေါက်ဆွဲဘောเนาะရမ်းကောင်းမယ်ထင်ပါတယ်အမ်နောက်တစ်ခုကတော့မာလာဟော့ပေါ်ပေါ့နော်ရေမလိုဘဲနဲ့ပြုတ်စားလို့ရတဲ့ဥစ္စာပါကျွန်တော်တခါမှမစားဘူးရတဲ့အတွက်ကြောင့်မလို့စားကြည့်မှာဖြစ်ပါတယ်အဲနောက်တစ်ခုကကြတော့ spicy အမဲအောင်ဘူးပဲဖြစ်ပါတယ်ဒါလည်းကျွန်တော်အကြိုက်ဆုံးနေရတဲ့ခုပါအဲနောက်ဆုံးကျန်တဲ့ဥစ္စာကတော့အရသာအဆုံးပါတဲ့ topbuki ပေါ့နော်ဒါကတော့ cheese အရသာဖြစ်ပါတယ်အမ်ဒါကတော့ spicy ရသာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ခရမ်းချင်စီရသာပေါ့နော်ကျွန်တော်စားနိုင်တဲ့လောက်တော့စားကြည့်ပါမယ်ကြိုးစားပြီးတော့ပေါ့အမ်ငါဘာရင်စားရင်ကောင်းမလဲမသိဘူးကွာစဉ်းစားရင်စဉ်းစားရင်မုတ်တရားလည်းအများကြီးဆိုတော့ဘယ်ဟာရင်စားရမလဲမသိဘူးဖြစ်နေတယ်အာခေါင်းချုပ်ပါပဲကွာ random ရွေးလိုက်ပါမယ်ဘိုက်ကလည်းစာနေပြီဆိုတော့အဲ့ဒီလုံနဲ့ကျွန်တော် random ရေးလိုက်တာ spicy ခေါက်ဆွဲပူးတွေကိုကြာသွားပါတယ်အဲ့ကြောင့်မလို့ကျွန်တော်အဲ့ဒါအရင်စားမှဖြစ်ပါတယ်ကျန်တဲ့ဒါကြီးနှစ်ကောင်ကတော့အဝေးဆုံးလိုက်တော့ပြီးမှပဲစားတော့မယ်လစ်တော့လစ်တော့ဒီနှစ်ခုကိုအရင်စားမယ် okay အရင်ဆုံးဒီဘူးနှစ်ဘူးရဲ့ plastic တွေကိုဓာလေးနဲ့ခွာလိုက်ပါမယ်ပြီးရင်တော့အခွန်နေချွတ်ပါမယ်ခုနအတိုင်းပဲနောက်တစ်ဘူးကိုထပ်ပြီးတော့ဖောက်ပါမယ်ပြီးတော့အခွန်ချွတ်ပါမယ်ခင်ဗျာခုနအခွန်ချွတ်ထားတဲ့ဘူးတွေကိုအဖုံးဖွင့်လိုက်ပါမယ်အထဲမှာတော့လူမျိုးအစာပလာလေးတွေပါပါတယ်ဒါကတော့ grind team ပါ Okay အဲ့ဒါဆိုရင်ကျွန်တော်တို့ခောက်ဆွဲသွားပြုတ်ကြပါမယ် Let's go အရင်ဆုံးအိုးအဖုံးဖွင့်ပလတ်တက်မီးဖွင့်ရေထည့်ပြီးတော့ဖုံးအောင်ပြန်အုပ်ပြီးရေကိုစုအောင်တည်ထားလိုက်ပါအဲ့ဒါနဲ့ကျွန်တော်ရင်သွေးစုဖို့စောင့်နေတဲ့အချိန်မှာ GTA 5ထဲဝင်ပြီးတော့ game play ခဲ့ပါတယ်ဒီကားကတော့ကျွန်တော် GTA 5ထဲမှာကိုရိုင်းစင်ထားတဲ့ပြိုင်ကားပဲဖြစ်ပါတယ်ကျွန်တော်အကြိုက်ဆုံးကားပေါ့နော် game ထဲမှာမှုဝင်သွားတော့ရင်သွေးကိုတည်ထားတာမေ့ထားပါတယ်ကျွန်တော်သွားကြည့်လိုက်တော့ရင်သွေးကတော်တော်ကြီးကိုစုနေပါပြီအဲ့ဒါနဲ့ဒဲအိုးဖုံးကိုဖဲမီးပိတ်ပလတ်ဖြုတ်ပြီးတော့ခောက်ဆွဲဘူးလေးတွေကိုရင်နွေးလေးလောင်းထည့်လိုက်ပါတယ်ခောက်ဆွဲရေကြောက်သွားတဲ့အချိန်မှာတော့စကားနဲ့ဆစ်လိုက်ပါတယ်ခောက်ဆွဲလေးတွေလုံးဝနူးအားပြီဆိုရင်တော့သူ့ရဲ့အစာပလာတစ်ထုပ်ချင်းစီတိုင်းကိုတေချာဖောက်ထည့်ပါအဆက်ကြိုင်တော့များများထည့်ပြီးတော့အဆက်မကြိုင်တော့နည်းနည်းလေးရှော့ထည့်ပါကျွန်တော်ကတော့အကုန်ထည့်ပြီးစားပါတယ်အနှစ်ထုပ်တွေအကုန်လုံးဖောက်ထည့်ပြီးသွားပြီဆိုရင်တော့နှံ့ဆက်အောင်မှွေပေးပါဒီလိုမျိုးနေပြီးသွားရင်တော့စတင်စားလို့ရပါပြီကျွန်တော်လည်းဗိုက်စာနေရာနဲ့စားတော့ပါမယ် Let's go spicy ခောက်ဆွဲနဲ့လိုက်ဖက်တာကတော့ကိုရာသွတ်မုတ်ပက်စီပါပဲဒီနေ့မှာတော့ကျွန်တော်ပက်စီနဲ့စားပြမှာပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်အဝါရံခောက်ဆွဲလေးကိုရင်စားကြည့်ပါမယ်ဘယ်လိုနေလဲပေါ့ဝိုးခောက်ဆွဲသားလေးကတော်တော်လေးကိုကောင်းတယ်နည်းနည်းတော့ပိုဆက်တယ်ပေါ့ကျွန်တော်စားဘူးနေကြအမဲတက်ဆိုင်နည်းနည်းလေးပိုပြီးတော့ဆက်တယ်ဒါပေမဲ့ cheese အရသာလေးရတဲ့အတွက်ကြောင့်မို့လို့တော်တော်လေးတော့စားလို့ကောင်းပါတယ်ဒီခောက်ဆွဲဆက်မဆက်ကိုကျွန်တော်မျက်နှာကိုကြည့်ရနဲ့ပေါ်လွင်နိုင်ပါတယ်ဒါပေမဲ့ကျွန်တော်အဆက်ကြိုက်တဲ့လူဆိုတော့ကော်တော့စားနိုင်ခဲ့ပါတယ်အဝါရံခောက်ဆွဲကုံဝါးတဲ့အချိန်မှာကျွန်တော်အမဲရံခောက်ဆွဲကိုထပ်မံစားတော့ခဲ့ပါတယ်အမဲရံခောက်ဆွဲကကျွန်တော်စားနေကြခောက်ဆွဲဖြစ်တဲ့အတွက်ကြောင့်မို့လို့မျက်မျက်ဆက်ဆက်နဲ့ပဲခောက်ဆွဲကကုံဝါးခဲ့ပါတယ်ဒါပေမဲ့နှစ်ထုပ်ပေါင်းစားရတဲ့အတွက်ကြောင့်မို့တော်တော်လေးတော့ဆက်ပါတယ်ထူးဆန်းတာကကျွန်တော်ခောက်ဆွဲနှစ်ထုပ်စားတာတော့ဘိုက်ကမဝါသေးရပါအဲ့ဒါနဲ့ကျွန်တော်ခုနကတော့ကျန်တဲ့ hot pot ထုပ်ကိုဖောက်ပြီးတော့စားလိုက်ပါတယ်တခါတည်းခုနကတော့လိုပဲ hot pot ဘူးရဲ့ plastic တွေကိုဓာတ်နဲ့လီးပြီးခွာလိုက်ပါတယ်ပြီးတော့သူ့အောက်မှာပါတဲ့အညွှန်းစာရွက်ကိုကျွန်တော်တေချာတော့ဖတ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဒါရေမလိုဘဲနဲ့ပြုတ်လို့ရတဲ့ hot pot ထုပ်မလိုပါပြီးတော့ကျွန်တော်အဖုံးဖွင့်လိုက်ပါတယ်အထဲမှာတော့အစာပလာပစ္စည်းတော်တော်များများလေးပါပါတယ်ပဲပြားရှည်တွေအသီးရွက်တွေကြက်တောင်ပံလည်းပါပါတယ်ကျွန်တော်ကြက်တောင်ပံရတာဝယ်ရလို့ပါပြီးတော့လိုခောက်ဆွဲထုပ်လေးလည်းပါပါတယ်ခင်ဗျာအောက်မှာတော့ဒီမှာဇွန်ခရင်တူတွေလည်းပါတယ်အနှစ်ထုပ်လည်းပါပါတယ်ပြီးတော့အရေးကြီးဆုံးဖြစ်တဲ့ရေမလိုဘဲနဲ့တဲလို့ရတဲ့အထုပ်ပေါ့နော်အဲ့ထုပ်ကတော့အရေးကြီးဆုံးတစ်
กูบ้าไอ้ยังสองตู้มาปลาเลยซาปลาเดียวกองส่งเลี้ยงเท่าไรบ้าเลยปีนอเอากาปลาเลยแม่ยังพูดเลยมาเชลินเนี่ยเท่ปีอ๋อคุณนารว่าเชมาลูไปเปลี่ยวลุยอะไรทุเรียวเท่าไรบ้าเลยทุสันตอนเนี่ยไปตู้สาแต่ปีอ๋อปวดละบ้าเลยไอ้เชมาจันอคุณนาเท่าไรซาปลาพูไอ้ผมมาโอเลยบ้าเลยปีนอเอาพงเลี้ยวไปปีอ๋อสังอาเมเนสังนายงบ้าเลยสังอาเมเนสังเนี่ยเชิงดอด้วยมาจันอแต่เชิงลูบ้าเลยปีอ๋อฟงเลี้ยนเนี่ยจีคุณมีดาลินเนี่ยตรงมาเลยสังอาเมเนสังบีเอาพงพูนเนี่ยขามาอันเนี่ยมาละอันเนี่ยเลี้ยวเต้นเนี่ยบ้าเลยตัวเลี้ยวสวยสามมือชีบ้าเลยขมยาไอ้เนี่ยจันอเลยตู้มาปลาเลยตู้เรือส่งเนี่ยพาวปีอ๋อตะขาเลยซาตอเลยบ้าเลยขมยาตัวเลี้ยซาลูกองเป็นปงสันลีบ้าเลยไอ้เนี่ยจันอปัทมาตัวเลี้ยวซาปีอ๋อมีเส้นจีเลยบ้าเลยตัวเลี้ยปูบ้าเลยว้าวตัวเลี้ยกองมาเลยไอ้เลี้ยวเนี่ยจันอไปซาซานในซาไลจ้าน้าสองกงมาเก็บบ้าเลยโอเคฮอบบ์เลยซาบีวาบีสุโรจันอรอตบุกีเลี้ยวรอยาวชีลาบ้าบีจันอตัวเลี้ยมียาซาลาตัวจังมุลูไปกะยันเตียนนี่บ้าบีไอ้จังมุลูไอ้ตงรถแห่จะเท่ากูไปจันอช่วยซาเก็บบ้าเลยจันอยู่เลยเด็กคู่อารอชีสยาตับใช่บ้าเลยไอ้เนี่ยจันอไอ้กูพาวบีรอเทมาไปปลาเลยส่วนเดชเล่าซาซูจิเลยบ้าเลยช่วยทุกเรื่องมาปลาบ้าอูตบุกีเอ้ตัวไอ้ยาตาเทวไปปลาใช่บ้าเลยไอ้เนี่ยจันอเลยซาบูเทวพงพุ่งปลากูเตะมีข้าวพุ่งบีรอเจนแงเอวเทวเร่ลังเทลายบ้าเลยโอเคปีอันเนี่ยจันอตบุกีเทวกูพาวบีรอคนนั้นไม่ได้จ่าเตะอะไรบ้าเลยคนนั้นไม่ได้จ่าเตะวิวายเนาะจันอรู้ไอ้ตบุกีอะดูมีปั๊บปั๊บสูงพี่เนี่ยบ้าเลยไหมไอ้ข้าใจจันอรู้คุณอะปลาละเลยยาตามองอันเทวกูกองพาวเทลายบ้าเทวิวายสูงเนาะจันอรู้สูงเลยเนี่ยนั่นสามหัวเบ้าหัวบีวายเนาะจันอรู้ดูมีปงสันเนี่ยเนาะซาตาลุยาบ้าบีขมิ้นตบกีเวดีพี่วายเนาะคุณเอาตู้มาปาลาเลยพลาสติกประกันเรียวตบกีเรียวเทวีรอจะนอนเลยไปสารุซาซาวารอไหมตบกีเรียตัวโตเรียวมวยบายชีสแนนเรียวยาชีบายเขมียะเชล่าซาจิเลยบายไหมพลอยาซาจิเลยสุราว้าวตัวโตเรียกองบายอีเซซาลีเนี่ยยังซาลุกองบายไอ้ตรงเนี่ยซากองซาเลยจะนอนลงมากองบายน้องส่วนเราจะนอนไปยันเต็มวีรอพามาไม่รู้ไหนมากันในพี่วายไปอารมณ์ไหมจะนอนเอ็ดดีซาซาด้วยวิดีโอเรียวจันนี่จะไม่ทิ้งไหมอารมณ์ไหมจะดาวบายบาย see you